ဟုတ်တနည်းကတော့တရဖူမဂဇင်းဧပြီလခါပအတွက်ကိုညီမတို့ခေါက်ရိုင်မှာပေါ့เนาะဒါဘန်ခေါက်ခေါက်ရိုင်မှာလာပြီးတော့ရိုက်ကူးညပြဖြစ်ပါတယ်လို့ဒီဇိုင်နာဝိုင်းစတုန်းရဲ့ဝစ်စုံနေတဲ့ပါမော်ဒယ်တယောက်ကိုလိန်ဖေးဖို့ဆိုပြီးတော့ဖက်ထပ်ကကပါဝင်ကူညီပံ့ဖို့ဖြစ်တာပေါ့เนาะအခုဒီဘန်ခေါက်နဲ့ခေါက်ရိုင်ခီးစဉ်ကတော့နိုဝါပရိုဒက်ရှင်ရဲ့ပင်တိုင်မင်းတနည်းနည
Noah production ye lo shamu ni ne kachin yoshin saka lega ya ki pido babi. Taka aro Japan ma, taka aro Thai ma, lao naka aro kachin bine ma yaide yege down ni ne kachin bine la pa re shukin li go break ta go ti zhe chen ne min zhe chen lo ba. ပါမယ်။နောက်ပိုင်းမှာမြန်မာပုရှင်စကားတွေကိုအင်တာနက်ရှင်နယ်ဖူးပေါင်းပြီးတော့အကောင်းဆုံးရိုက်ဖို့အစီအစဉ်ရှိပါတယ်။အားလုံးကိုအားပေးဖို့ညွှန်လင်းပါတယ်။